ဒီနေ့နိုဝင်ဘာလ16ရက်နေ့မှာကြာရောက်တဲ့ကမ္ဘာအတွေးခေါ်ဆိုင်ရာနေ့ဖြစ်တဲ့ World Philosophy Day ရောက်တိုင်းအထိမ်းအမှတ်အဖြစ် UNESCO ကဦးစီးပြီးကျင်းပလာခဲ့တာဒီနှစ်နဲ့ဆိုသရုပ်ထအကြိမ်မြောက်ကျင်းပခြင်းဖြစ်ပါတယ်အထိမ်းအမှတ်ကိုရှဒဂွန်ဖျားနီးမှာရှိတဲ့ M3 Saros ဆိုင်မှာနေ့လယ်တနာရီကကျင်းပပြုလုပ်ခဲ့ပါတယ် World Philosophy Day ကိုနှစ်စဉ်နိုဝင်ဘာလ1ရက်အပတ်ရဲ့ကြာတာပရိနေ့တိုင်းမှာကျင်းပလေရှိပြီး2002ခုနှစ်နိုဝင်ဘာလ21ရက်နေ့ကစတင်ခဲ့က2005ခုနှစ်မှာ World Philosophy Day အဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်ဒီနေ့ World Philosophy Day ကတော့နည်းနည်းထူးခြားတာပေါ့နော်ဒီဆောင်ဘုတ်ကို building and the mind of peace, building peace and the mind of men and women ဆိုတော့ဒီဆောင်ဘုတ်နဲ့လာထားတာဆိုတော့အတွက်ငြိမ်းချမ်းရေးနဲ့ပတ်သက်တာကိုအဓိကရည်ညွှန်းပြီးတော့လုပ်တဲ့နေ့ဖြစ်ပါတယ်တွေးခေါ်ပိုင်းနဲ့ပတ်သက်လို့တော့ဒီဘလောက်စိတ်ဝင်စားသလဲမဝင်စားဘူးလဲဆိုတာကဘာနဲ့တိုင်းတာမှာလဲဆိုတော့ဒီတိုင်းပြည်ပညာရေးစနစ်เนาะလက်ရှိဆောင်ရွက်နေတဲ့ပညာရေးစနစ်ကဘလောက်ထိအတွေးခေါ်ပညာကိုပံ့ပိုးပေးနေသလဲ၊ဇောင်းပေးသလဲ၊သို့မဟုတ်ဟလာဘလောက်တိုင်းတာမှာပဲထားသလဲဆိုတဲ့ပုံမှာမူတည်တယ်။အဲ့ဒါတော့နိုင်ငံအလိုက်နဲ့ဆိုင်သွားတယ်။အခုဖြစ်ရင်အနောက်တိုင်းနိုင်ငံတွေမှာဆိုလို့ရှိရင် philosophy ရဲ့ဘာသာရပ်ဟာဒါသူတို့ရဲ့ဒါအဓိက main subject ပဲ။ဒါကိုဒါတော်တော်နိုင်ငံကောင်းဆောင်လုပ်မဲ့လူတွေတကယ်စီးပွားရေးပညာရှင်တွေကဒီ philosophy ဘာသာရပ်ကိုအဓိကအားကိုးအားထားပြုပြီးတော့သင်တယ် Cambridge တို့เนาะစာပြေ American Yale Tech တို့တို့ဘာတို့မှာဆိုအကုန်လုံးဒါဗမာနိုင်ငံမှာကြတော့ philosophy ဆိုရဲဘာသာရဟာလက်တွေ့ဘဝနဲ့တိတ်အဆက်ဟန်မတည့်ဘူးလို့ယူဆတဲ့တချို့ပုံကိုယ်တွေရှိတယ်။အဲ့လိုရှိတဲ့အတွက်ဒီမှာကြတော့ philosophy ဘာသာရရဲ့ဖွံ့ဖြိုးတိုးတက်မှုကိုအားပေးတဲ့အပိုင်းမှာနည်းတယ်လို့ဆရာတော်ခန့်တယ်။နိုင်ငံတကာမှာအသွေးခေါ်ပညာရပ်တွေကထွန်းထွန်းပေါက်ပေါက်ဖြစ်တယ်လို့ပြောကြပေမဲ့လည်းမြန်မာနိုင်ငံရဲ့အသွေးခေါ်ပညာရပ်ဟာလည်းနိုင်ငံတကာနဲ့အညီအခုချိန်ထိရှင်းပေါင်းတန်းနိုင်တဲ့အခြေအနေကိုထိန်းသိမ်းထားနိုင်ခဲ့ပါတယ်။ဒါပေမဲ့တခြားနိုင်ငံတွေမှာပညာရပ်အလိုက်အားပေးမှုတွေရှိတာကြောင့်အောင်မြင်နေတယ်လို့အနည်းငယ်ထင်နေရပြီးမြန်မာနိုင်ငံမှာတော့အားပေးမှုနည်းနေခြင်းထောက်ပံ့မှုအလုံလောက်မရတာတွေကြောင့်ထွန်းထွန်းပေါက်ပေါက်မဖြစ်ခဲ့တာတွေရှိပါတယ်ဒီအခါနာတွေကျင်းပတယ်နောက်ပြီးတော့ဒီအခါနာမှာရှိတဲ့ဒီ philosophy ရဲ့အရေးပါပုံတွေကိုနှစ်တိုင်းလှုပ်လာတဲ့အတွက်ကြောင့်ဟလာဒီပြည်သူလူထုတွေအနေနဲ့ចောင်းသားတွေအနေနဲ့ပုံပြီးစိတ်ဝင်စားလာမယ်လို့ဆရာတို့အဲ့လိုမျှော်လင့်ပါတယ်မြန်မာနိုင်ငံမှာတော့အားပေးမှုကနည်းပါတယ်နောက် philosophy ဆိုတာကိုနားလည်မှုကတော့နည်းပါတယ်အဲ့တော့ဒီ philosophy ဒီလူတွေရဲ့နေဆံဘဝမှာသိပြီသိဖြစ်စေမသိသည်ဖြစ်စေကျင့်သုံးနေရတဲ့ကျင့်သုံးကြတဲ့ဟလာဒီကျင့်သုံးရတဲ့ပညာရဖြစ်ပါတယ်တနည်းအားဖြင့်ကိုလို့တဲ့လူကမှန်လားမှန်လားကောင်းလားဆိုးလားကိုခွဲခြားဖို့အတွက်ဒီ philosophy ကဟလာဒီလက်ကျင့်ပြို့ထောင်ပေးတယ်တနည်းအားဖြင့်သူ့ရဲ့ကိုယ်ပိုင်တဒ္ဒနာရှိလို့ရှိရင်လည်းဟလာအလုပ်တစ်ခုကိုမှန်မှားကောင်းဆိုးခွဲခြားပြီးတော့ကောင်းတဲ့တွေရွေးပြီးတော့လုပ်နိုင်တဲ့လက်ကျင့်ကိုရစီပါတယ်ဒီ philosophy ကိုလေ့လာတဲ့နေရာမှာတော့အလားဒီအတွေးခေါ်ရှင်လေးရဲ့တွေးပုံခေါ်ပုံလေးလာပုံကိုကိုကအရင်လေးလာပြီးတဲ့နောက်အဲ့ဒီကနေပြီးတော့ကိုနဲ့လိုက်လျောညီထွေသောကို့အတွက်အကျိုးကျေးဇူးရှိစေမဲ့အတွေးခေါ်မျိုးဖော်ထုတ်ဖို့အတွက်ဒါ philosophy ကိုလေးလာရမယ်လို့ဆရာတော်အဲ့လိုမြင်ပါတယ် UNESCO အဖွဲ့က2005ခုနှစ်အောက်တိုဘာလမှာကျင်းပခဲ့တဲ့အထွေထွေညီလာခံမှာနိုဝင်ဘာလတတိယအပတ်ကြာတာပရိနေကို World Philosophy Day အနေအဖြစ်သတ်မှတ်ခဲ့ပါတယ်အဲ့ဒီအချိန်ကစပြီးနိုင်ငံတကာမှာအထိမ်းအမှတ်တွေပြုလုပ်လာကြပါတယ်မြန်မာနိုင်ငံမှာတသနိကဗေဒအတင်းစတင်ဖွဲ့စည်းခဲ့တဲ့2014ခုနှစ်ကစပြီး World Philosophy Day အထိမ်းအမှတ်ကိုကျင်းပလာခဲ့တာအခုအချိန်နဲ့ဆို၄ချိန်မြောက်ကျင်းပခြင်းဖြစ်ပါတယ်ဒီနေ့ World Philosophy Day ရဲ့အရင်နှစ်တွေနဲ့မတူထူးခြားချက်ကပထမ3ချိန်လုံးကရန်ကုန်တက္ကသိုလ်ဝိဇ္ဇာခန်းမမှာကျင်းပခဲ့ပြီးဒီနေ့မှာတော့ရွှေတဂုံဖျားအနီးရှိ M3 Saros ဆိုင်မှာကျင်းပခဲ့ပါတယ်ဒါအပြင်ဒီနေ့ကနိုင်ငံတကာတီးခန့်ခွင့်လွှတ်ခြင်းနေ့နဲ့ World Philosophy Day ဟာထပ်တူကြာရောက်နေပါတယ်